စစ်အာဏာသိမ်းတာကိုလက်မခံနိုင်တဲ့ပြည်သူလူထုဟာအာဏာသိမ်းပြီး6ရက်ကြာမှာတော့လက်မော်ထွက်ခါစစ်အုပ်ချုပ်ရေးစနစ်ကိုအလိုမရှိကြောင်းစံနာထုတ်ဖော်ခဲ့ကြပါတယ်။ဖေဖော်ဝါရီ6ရက်နေ့ကရန်ကုန်မြို့နေရာအနှံ့ပြမှာလူထောင်ချီပါတဲ့စံနာပြပွဲတွေအများပြားဖြစ်ပွားခဲ့တာဖြစ်ပါတယ်။မနက်9နာရီကစပြီးအလို့သမားတမကတွေလူငယ်နိုင်ငံရေးသမားတွေတက်ကြွလှုပ်ရှားသူတွေဥဆောင်တဲ့ဆန္ဒပြဆေးကြောင်းဟာပါရမီစင်ကရာရှိကနေလှည့်တဲ့အထိလမ်းလျှောက်ဆန္ဒထုတ်ဖော်ခဲ့တာဖြစ်ပါတယ်။လူဦးရေ2000ကျော်ခန့်ပါတဲ့ဒီဆေးကြောင်းကိုတော့ရဲတပ်ဖွဲ့ကလည်းလမ်းအရောက်မှာပိတ်ဆို့တားဆီးခဲ့ပါတယ်။မိဘဝန်ကျင်ကထောင်ထဲချီတဲ့ပြည်သူတွေလည်းဆန္ဒထုတ်ဖော်တဲ့သူတွေကိုဝန်းရံပူပေါင်းခဲ့ပါတယ်။ရတဖွဲ့ရဲ့တားဆီးမှုကြောင့်ဆန္ဒပြစစ်ကြောင်းဟာစုလေအထိမတော်တော့ဘဲလက်ထက်မှာပဲကြွကြော်တန်းနေတဲ့သူဆန္ဒထုတ်ဖော်ခဲ့ပြီးပါရမီမိဘအထိပြန်လည်လမ်းလျှောက်ခါလူစုခွဲခဲ့ပါတယ်ဆန္ဒပြစစ်ကြောင်းဟာလူစုခွဲခဲ့ပေမဲ့ဝန်းရံတဲ့ပြည်သူတွေဟာလှည့်လမ်းတော့ဝိုက်မှာပဲအဖွဲ့လိုက်ထက်မှန်ဆန္ဒထုတ်ဖော်ခဲ့ကြပါတယ်ညနေပိုင်းမှာတော့ဆန္ဒပြသူထောင်ထဲချီရှိခဲ့ပြီးလက်နက်စင်တာရှင်းတဲ့စမ်းချိန်တုံးလမ်းထိုက်တွေမှာပြည်သူတွေဟာဆန္ဒထုတ်ဖော်ခဲ့တာဖြစ်ပါတယအနာရှင်ဆေဆူရကိုလက်မခံကြောင်းပြသတဲ့ပြည်သူတွေဟာညနေ၄နာရီမှာအေးအေးချမ်းချမ်းလူစုခွဲခဲ့ပါတယ်။ကျွန်တော်မျိုးလည်းဆူလိဖျားတော့မှာလဲလူဦးရေတောင်းတဲ့ချီတဲ့ပြည်သူတွေဟာဆေအနာဆူရကိုလက်မခံနိုင်ကြောင်းဆန္ဒတွေထုတ်ပေါ်ခဲ့ပါတယ်။အနောက်ထားလမ်းကိုပိတ်ဆို့ဆန္ဒပြခဲ့ကြပြီးညနေ၅နာရီမှာငြင်းချမ်းချမ်းလူစုခွဲခဲ့ပါတယ်။ဒီမိုကရေစီနှိကြရွေးကောက်တင်မြောက်ထားတဲ့အစိုးရခေါင်းဆောင်တွေကိုဖမ်းဆီးပြီးအာဏာသိမ်းခဲ့တဲ့စစ်တပ်ဟာပြည်သူလူထုတောင်းတဲ့ချီလမ်းမောက်ထွက်တဲ့နေ့မှာပဲအင်တာနက်ကိုထိန်းချုပ်လိုက်တာဖြစ်ပါတယ်ခင်ဗျာ။